毛毛乌鸦，毛乌是为咩的？那就对呀，喏。好了，好了。不过三幺零啊，嘞，不一样的，多大嘞？多大的压力性？是吧？这他现在无数人有动物了，那俺们养猫掏不下来嘛，是不是？啊？养不下来。动物。你说边边走来乌嘛，后来乌嘛，是不是？说他怕别的嘞，不多大的，高来都不行了。要不不要啊？哦，高来都听路。高俺谁不来乌嘛？你看我们谁都不要。我的来嘛，我都没养过。你讲到第六奶奶姐姐表来嘛，我表都没养过，没看见。骨头大个骨，你让尿对呀？人来比了骨头大个，刚来都听我都不来。来不来两个？啊？他妈的啊！为啥来不？为啥来不来？哎，骨头大个，偏比了窄了的，在哪弯了？哎，你在哪弯了？在我们那大山有人接他。啊，骨头大个骨偏比紧，除了哎，头大个骨呢，别都免累了。你老别都没免人，怕别的嘞。啊，别都没免呐，我就是跟上年没要。妈妈不要。跟上年没要，啥叫？不要了，我不要。啊，别妈妈没地方住了，啊。妈妈不要。你看那过去头发白的嘞，头大把拉路没地呀。这样嘛，木拉路，为啥这样呀？一点都看不目的呀，阿里亚在山地里边走，多大都看不起这个人，哑巴啦，啊？都看不目的呀，是在这条路上跑呢？那不咯？一点都看不目的呀，阿里亚在山不下大半地里边走，白呀没，绿呀没，要嘞？都看我不地人的讲屁的都对呀没那边呀了有的。不就人啊哪边的头大的呀都看不地的讲路的路的呀没没看过。好了哎那么地有那么高哪么屁的头大哪么屁要楼啊没楼那么地。不然没楼啊没屁要楼啊屁屁头大的没没那个。都来就都得来扣你的呀那么有屁你的呀那么有。屁屁的头大的头大的头大的。妈妈的呀。然后他爱的多大种，吃吃吃吃，吃了他的多大牛的，没吃啊，把海南那嘛阿个人，为的说，然后他没吃的，然后他没弄，他妈的啊，他都丢了，哎呦，我觉得那哎呦，那没对了，多大头发叫马兰的，多大，为啥没对呀？头发叫起来说，为啥没对呀？路的没对，没对的说，为了没对。啊，都看也讲路没地的那边，伢子有地了，多大飞机出来，谁开嘛？把地拿来，今天这条地拿来，啊？妈妈，那就光啊，这都丢了呀！你看这搞汽车的地方，你看留的还，啊？妈妈，那你要过路边瞄回来了，过多大路你让瞄回来了，多大估计不拿回来？要，都看也讲估计了，啊？妈妈不要。啥叫地大嘞？没地都没拉了，没地大把路跑呢？为啥把路跑呢？好的，为啥呗？喏，妈妈不要。哎，我搞到毛哈路边压边了哟。压我的是啊。哎，为啥个不压我的？哎，冰牛水的地铁嘛嘞，为啥个把那不？不中人啊？妈妈不要。冰牛水的地铁嘛，毛哈路把那呗，他们没为啥路把有一点走那嘞看嘛？啊，为啥哈？我阿妹就是第五高八的，就是高高边。妈妈不要。哎，我们对了的呀，为啥？我问他了，啊？妈妈不要。那都把菜多的，就是八几年几多啊？我讲菜多的，讲完了，明明白白的菜多，就是这边清楚的菜，人家的保鲜的木，就把那菜多了，难消人嘞。妈妈不要。哈哈啦。阿婆生哩，说都阿嘞婆巴啦啦，乌冬生，啊，哎呀，婆阿婆生嘞乌冬生，阿爸妈啦，姨娘妈啦，姨娘生个，一摸哪长来？啊，这嘛，咱关系吧，乌冬生，乌冬生个，啊？妈妈的呀，生嘞都做了个，都阿干嘛长的？乌冬生也阿家干嘛长？妈妈的呀，啊？啊，为啥个生下来乌冬生也那个阿弟起来干嘛？
ဝိဇ္ဇာကနေမှောင်ချထားကြည်လာတဲ့ပြိကတိကြီးငါဆဲတယ်ဖြစ်တာဘူးဟုတ်ပါဗျာသူစိတ်ဆဲတယ်ဖြစ်တာခေါင်းရင်ကအင်္ဂါလူဆဲသွားတယ်သူစိတ်ဘာဖြစ်လဲဖြစ်ပါဦးခင်ဗျာညာကြီးသားလေးတော့ပဲရှိတယ်အကယ်၍များခေါင်းရင်ကအင်္ဂါလူနဲ့ဥထုံးစိန်နဲ့သိအစင်မပြေဘူးချင်းကြည်နာမနေဘူးလားကိုသူကငါအစားဆဲပေးတယ်ဆိုရင်ဟုတ်ပါဘူးဟုတ်ပါဘူးဟမ်အဲ့ဒါတို့တော့ဖြစ်လိုက်ဦးမှာဒီမှာနော်ဒေါသမီးပြီးဥထုံးစိန်ကပီတိတွေဖြစ်နေတယ်ဟုတ်လားကိုရောကိုရောဥထုံးစိန်ကိုဓာတ်လိုက်ဆဲတာဆိုဥထုံးစိန်စိတ်ချမ်းပါဥလာတာနော်မှန်ပါဗျာဥလာရင်မဖြစ်တာပဲဥလာရင်ဟောရင်နဲ့လောင်းလာမိတွေလောင်းလာနော်ဆဲတဲ့လူကလည်းပဲရိုးရိုးလေးမဆဲရဘူးလို့ပြောတယ်နော်မှန်ပါဗျာသူလည်းအပေါ်နဲ့ကိုဆဲရဆဲတဲ့လူပြန်ကြည့်လိုက်သူကပြန်စဉ်းစားဘာကြောင့်ဆဲတယ်ဒီလိုတဲ့ကိုချစ်လို့ဆဲတာလားမုန်းလို့ဆဲတာမုန်းလို့ပါဗျာမုန်းလို့ဆဲမုန်းလို့ဆဲရင်မေတ္တာလားဒေါသလားဒေါသပါဗျာဒေါသဆိုရင်မီးလားရေလားဟဲ့လားပါဆီးပါဗျာမီးဆိုရင်ဒီလိုတဲ့လောင်းတော့မှာပဲမှန်ပါတယ်ဟာဆီးလို့ရနော်လောင်းတော့မယ်ကိုလို့မှာမီးတောက်နေဘာမှလားထုံးစိန်လို့ဆဲတယ်ဥမှာမီးတောက်မှန်ပါဗျာဒေါသမီးနော်အဲ့ဒီမိကိုဥဒ္ဓိစိတ်ကဒီကောင်ငါဆဲရကောင်လားဆိုတဲ့စိတ်ချစ်လိုက်တာနဲ့ဥဒ္ဓိစိတ်ကဘာဖြစ်ပြန်လဲ။ဘုရားတောက်လာတဲ့မိဘွားဟာဥဒ္ဓိစိတ်ဟောဒီမှာမှုဘုံဥဒ္ဓိစိတ်အသေးမှာမှုတွေဘုံတွေရှိတယ်ဟုတ်လား။မှန်ပါဗျာ။အဲ့ဒီမှုတွေဘုံတွေရတယ်။မှုလေးဘုံလေးလောက်ဆိုတော်သေးတယ်ဥဒ္ဓိစိတ်ကတခါတရံကျတော့ဓာတ်စီရင်တယ်ဒီနောက်မယ်။ဆိုတော့တအားတောက်နော်။တအားတောက်လိုက်အိမ်ဘောကြီးဆင်းပြေးလား။ဟာဟာဟာဘာမှမဟုတ်ဆဲတဲ့စကလုံးကြီးကမပြင်းထန်ဘူးသူ့အတန်လေးကလေထဲဖြတ်လျှောက်လာနော်မှန်ပါဗျာဇက်ကထွက်လာတဲ့အတန်လေးကအတန်လှိုင်းလေးခေါ်တာပေါ့ဦးသူစိန်နော်မှန်ပါဗျာအဲ့ဒီအတန်လှိုင်းလေးကဦးသူစိန်ငားကြီးကိုဖြတ်ပြီးလျှောက်ပြီးဟိုအတန်လေးဝဲလာလမ်းမကဆဲတာအိမ်ကဦးကုန်းကလည်းအင်ဂျော်လောက်ကြရင်ပျောက်သွားအင်းနာကိုယ်ကအင်္ဂါကြီးမကြားတော့ဘူးအင်ဂျော်သွင်းနေပါနော်မှန်ပါဗျာဒါပေမဲ့ဦးကုန်းကမနာဘူးလားအင်းနားတယ်နော်နားပါပဲဗျာရောက်ပဲအင်္ဂါနေဦးကုန်းကအင်္ဂါကတ်နာပဲဟုတ်လားရော့စပီကာကြီးနဲ့ဦးကုန်းကနားတယ်ကိုမမာရဲ့တခြင်းအော်ပွင့်နေပဲနေနားသလားနားပါဘူးဗျာနားဘူးဟုတ်လားဦးကုန်းကအရာတော်ကြည့်နေတယ်ဝါယောဓာတ်အနေနဲ့ပေါ့ဥဒုစိတ်နားထဲမှာရိုက်လာတဲ့ဝါယောဓာတ်အနေနဲ့ကြည့်မယ်ဆိုရင်ရောစမီကာကြီးနဲ့အော်ခွင့်နဲ့တချင်းတန်လောက်ဥဆဲတန်ကမပြင်းထန်ဘူးဝါယောဓာတ်ကိုမြင်အောင်ကြည့်ရင်တော့ဥဒုစိတ်မှန်ပါဗျာနော်သာသာရုပ်ကလေးကိုမြင်အောင်ကြည့်ဒါပြောတာပါဝါယောဓာတ်ဆိုတာကနော်မှန်ပါဗျာသူလေးကိုမိပြီးရောက်လာတာဟုတ်လေဒီဥတော့ဇာတာပစ္စည်းကိုမိပြီးဥဒုစိတ်မှာရောက်ရောက်လာတော့တချင်းဆိုတဲ့အတန်တိုင်းနဲ့ဆဲတဲ့အတန်တိုင်းဆဲတဲ့အတန်တိုင်းကလဲဒီလိုတဲ့အတန်တိုင်းပြော့တယ်သေးတယ်ဆိုပါနော်မှန်ပါဗျာကိုယ်ကအတန်တိုင်းကတအားပြင်းတယ်လိုင်းပြင်းဘူးဥပ္ပုစိတ်နားကခံယူတာကတချင်းဆိုတဲ့အတန်ကျတော့ဘလောက်ပဲပြင်းပြင်းဘာဖြစ်သွားလဲဥပ္ပုစိတ်ကချက်ယူလိုက်အလုံးပြင်းတဲ့အတန်ကြီးအဝိဇ္ဇာနဲ့တဏှာပေါက်ပြီးချက်သူကတာယာဇာလေးဖြစ်မှန်ပါဗျာဆေဟောလူနာမောဆဲတယ်ဆိုတဲ့အနာဘာမှမပြင်းနိုင်တဲ့အလေလေးကြဥဒ္ဓိကဘာဖြစ်လဲချဲ့ယူလိုက်တာမို့လားမှန်ပါဗျာအတန်ချဲ့ဆက်ကြည့်နေဥဒ္ဓိစိပြန်ပြီးချဲ့ရတာကိုချဲ့မှာဟိုကဟိုကလိုင်းသေးသေးလေးကိုချဲ့ယူလိုက်တာမတရားမခံနိုင်ရာတန်ကြီးပြင်မတော်ဘူးလားဖြစ်ပါရဲ့ဗျာဟောအဲ့ဒီမှာဆရာတော်ပြောတာကအပြင်ကထွက်လာတဲ့အတန်တွေကိုနားလူတူကဆေးဆိုးပြီးတော့အယောင်ဆိုးပြီးတော့လက်ခံရတာနော်မှန်ပါဗျာဆဲတယ်ဆိုတဲ့အတန်ကြည့်မတော်ဘူးလားဖြစ်ပါရဲ့ဗျာဟိုလူဟိုလူရှင်နဲ့မိတောက်နေတာကိုသူ့စိန်ကဒီကဒေါသနဲ့လက်ခံလိုက်နော်မှန်ပါဗျာအဲ့တော့ဒီကကိုချက်ချက်ကတော့ကျဲသွားတာပဲဓာတ်စီလောင်းလောင်းတော့ရေနံဒီလောင်းရင်လောင်းတော့ခြေနိုင်လောင်လို့ရတယ်သူ့စိန်နော်မှန်ပါဗျာအဲ့အလောင်းကြည့်သွားရင်အိမ်မေကားပေါ်ကနေဆင်းပြီးဟိုလူကိုဒုံးနဲ့ရိုက်ကြည့်ကြည့်မဖြစ်နိုင်ဘူးဖြစ်နိုင်ပါတော့ဗျာအဲ့လိုကြည့်သွားရင်ငကောကရှိနေတယ်ဒါတို့ကဘာလဲ
အနုဒိယကိလေသာလူကဒေါသကဖြစ်ကျင်တတ်တဲ့သတ္တဝါကိုမှန်ပါဗျာအနုဒိယကိလေသာဥဒ္ဒေသိမှာကဖြစ်တတ်တယ်မို့လားလို့ဖြစ်တတ်ပါလေဗျာအကြောင်းတိုက်ဆိုင်ရင်ဒေါသထွက်တတ်တယ်ဟေးဟောဒါမျိုးဥဒ္ဒေသိကပေါ်ထတာနော်မှန်ပါအဲ့ဒါအနုဒိယကိလေသာဟမ်ပရိယုဌာနကိလေသာဆဲလိုက်ပြီဆိုတော့မနေနိုင်မတိုင်းနိုင်ဒီအသားတွေတစ်ဆက်ဆက်တုံးလာဟမ်တုံးလာပြီးတော့အိမ်ပေါ်နေရှင်းပြီးတို့ကြည့်နေဟုတ်ကောက်ကောက်ကိုချလိုက်ဒီတိတ်မှကြည့်နေတာမကြည့်ဘူးပြန်ပါရဲ့ခင်ဗျာကြည့်နေတာသုံးပါတခါတည်းကြံ့ကြည့်တာဒီလိုစိတ်ဒေါသကြည့်နေတာမှီပြီးတော့နော်မှန်ပါခင်ဗျာအဲ့လိုကြည့်ဖြစ်သွားနိုင်တဲ့ဟာမျိုးအဲ့ဒါမျိုးကိုဘာခိုင်းခင်ဗျာပဒေါသံစိတ်တံပဒေါသံစိတ်တံပဇာနာတိဒေါသဖြစ်လာရင်ရှင်းမသိပါတဲ့ပဇာနာတိဝင်လိုက်ပါမှန်ပါဗျာ။တော့မပြီးပါနဲ့တောသားကိုတဏ္ဏနဲ့အဝိဇ္ဇာတည်းတည်းအမှတ်ထားလိုက်တယ်။ဒီလိုလေနော်။မှန်ပါဗျာ။တောသားကိုတဏ္ဏနဲ့အဝိဇ္ဇာတည်းတည်းအထားလိုက်ရင်သူသူဝါဝကိစ္စကြီးဖြစ်ကုန်ပဲရုံရောက်ခိုင်းရောက်ကြီးဖြစ်ကုန်ပဲ။ဒီလိုလေတော့မှတလဲစီအပုံပြန်ဖြစ်ကုန်ပါနော်။မှန်ပါဗျာ။အဲ့ဒါလိုမဖြစ်အောင်တောသားဖြစ်တဲ့အခါဖြစ်မှန်းမိပါ။အော်ဒီမိုင်းလို့ဆဲသွားတာ။ဒီအချိန်မို့ဆဲတာပါဒီပြင်းအချိန်လို့မဆဲပါဘူးစသဖြင့်နော်မှန်ပါဗျာအဲ့ဒါလို့လေဒါအကျမ်းပြင်းစင်နေတာလေးမျိုးသိနော်မှန်ပါဗျာဩဝါရော့တက်ကြီးတွေပိုင်းကြီးလုံနေတယ်ဇေပြလာတာဟုတ်လားမှန်ပါဗျာအဲ့ဒါတော့ဒီလုံနေတယ်ရမလို့နော်အဲ့ဒါလို့လေယောနိတော်မတဲ့ဒီကာရာလေးလုံကြည့်နေသူ့ဘောမှာခွန့်လွတ်နိုင်တဲ့စိတ်လေးဝင်မလားဝင်ပါတော့ဗျာခွန့်လွတ်နိုင်တယ်နော်မှန်ပါဗျာခွန့်လွတ်နိုင်ပြီးတော့ဩဒီညာစိတ်စိတ်ဆင်းရဲနေကြပါလားဘယ်လိုမှမဖြစ်ဘူးလား तू ဆင်းရဲနေတာမှန်ပါဗျာကိုတို့စိတ်ကိုမုန်းစိတ်ဝင်နေတယ်ဆိုတဲ့ပုံကိုတရားမှာဆင်းရဲနေဟမ်မှန်ပါအဲ့ဒီမုန်းစိတ်ကိုပြီးပြီး तू ရောစိတ်ရောဆင်းရဲနေဒုက္ခသစ္စာဖြစ်နေတာဒုက္ခနဲ့သမုဒိယတဖက်မှာဖြစ်နေမှာလားဖြစ်နေပါတော့ဗျာအော်ချမ်းသာပါဒီအဲ့ဒီဒေါသအဲ့ဒုက္ခကလွတ်ပါစေဆိုတဲ့မေတ္တာလေးပွားလိုက်ညကဘာဖြစ်လာညကဘာဖြစ်လာတယ်ဟောရောင်းမှန်စိတ်ကြီးဖြစ်မလားဘုရားဖြစ်ပါတယ်ဗျာအဲ့ဒါကိုဗျာကပါလေဝိဒဒေါသစိတ်တံဝိဒဒေါသစိတ်တံပဇာနာဟောအဲ့ဒါလေးလည်းမှတ်ထားလိုက်ပါဟုတ်ပါလေဟာမှတ်ထားလိုက်ဆိုတာဘာကြောင့်မှတ်ခိုင်းတာလဲဟာဒီပဲဦးဇင်းကြားသွားလိုက်မယ်နော်ဟုတ်ပါခင်ဗျာဘာကြောင့်မှတ်ခိုင်းတာလဲလို့ဆိုတာကဒေါသစိတ်ရာဂစိတ်မှတ်ထားတော့ဟာပါတော့ဟမ်ဒီမှာဝိဒရာဂစိတ်ဝိကဒေါသစိတ်ကိုဘာကြောင့်မှတ်ခိုင်းတာလဲ။ဒီလိုနေတာရာဂကင်းနေတဲ့စိတ်ရှိတယ်လို့ထင်နေမှာစိတ်။ဟမ်။မှန်ပါဗျာ။ဒေါသကင်းနေတယ်ဆိုတော့မေတ္တာစိတ်ကိုရှိတယ်လို့ထင်ပြီးဟာငါအရာမမေတ္တာရှိဘူးပါလား။ဖြစ်သွားမှာစိတ်။မှန်ပါဗျာ။နော်။မေတ္တာစိတ်လေးပဲရှိတယ်ပြည့်တယ်။ဒါသွားတာပဲမဟုတ်လား။မှန်ပါဗျာ။ဝိဒရာဂဆိုတဲ့ရာဂကင်းတဲ့စိတ်အာလောဘစိတ်လေးပဲဖြစ်တယ်ပြည့်တယ်။လက္ခဏာကလုံလို့ဟုတ်တယ်နော်မှန်ပါဗျာသူတို့လည်းပဲဒီလက္ခဏာကလုံလို့မရဘူးဒီလိုမျိုးမောဟတောင်မရောက်ပြန်ဘူးဖြစ်သွားတယ်နော်မှန်ပါဗျာဒီနောက်ကျုံတဲ့အခါကျတော့ဆက်ထားမှုဖြစ်တယ်နော်မှန်ပါဗျာအဲ့လိုလေးဖြစ်ဘူးညာကသူတို့လည်းပဲလိုက်မှတ်ပါပြေးတာကနော်ဘာကြောင့်မှတ်ခိုင်းတာလဲအပြောင်းပါဘူးဆိုတယ်နော်ညာရတာအဓိကမာယာဖြစ်တိအောင်လုံးမှာခိုင်းတာမှန်ပါဗျာဘာတိအောင်လုံးမှာခိုင်းတာလဲမေတ္တာရဲ့ဇရာญาတိမရဏအဲဇရာအဲဇာတိဇရာမရဏနော်မှန်ပါဗျာအာလောဘရဲ့ဇာတိဇရာမရဏဒီဟာကိုပြီးဒီလိုဝေဒနာတော့မှလည်းပြောခဲ့တယ်ဗျာလို့ဒီဟာလေးဒီဟာသုံးပါဦးနော်အဲ့ဒါလေးကိုသူကပြီးချင်ရှင်းလာတဲ့မေတ္တာစိတ်ဇာတိဒီမေတ္တာစိတ်ဉာဏ်ရရှိမှာဘုရားအဲ့ဒီပေါ့ရှိနိုင်တယ်နောက်တစ်ချိန်ဖြတ်ပြင်းဖြစ်ဖို့ပဲရှိတယ်နော်မှန်ပါဗျာအဖြစ်စိတ်ဒါပဲရှိဟုတ်ဟုတ်ဒိဋ္ဌာပြောတာအဖတ်စိတ်ဒါပဲရှိတယ်ဟုတ်လားဒီမှာဥဒ္ဓစိတ်မှာအတိကြောင့်ဟုတ်လားမေတ္တာလေးဟာအဖြစ်စိတ်လာတာပဲရှိအမြဲတမ်းဒီမေတ္တာစိတ်ကတစ်ချောင်းလည်းရှိနေတာမဟုတ်ဘူးတစ်ချောင်းလည်းရှိနေတယ်လို့ထင်ရင်ဘာဖြစ်သွားမလဲမေတ္တာကိုဥဒ္ဒေနဲ့ရဲတယ်လို့ထင်သွားမယ်နော်မှန်ပါဗျာအလောဘတည်းဟူသောဝိဒရာဂစိတ်ကိုရဲတယ်လို့ထင်သွားထင်သွားရင်ဘာဖြစ်
မိခဲကိုကြောက်လို့ခုံတဲ့ပုံကဘယ်ရောက်တော့မိပုံကိုမင်းဟုတ်ပါဗျာလောဘနဲ့ဒေါသကြောက်လို့ခုံလိုက်ဟုတ်မှာအတ္တနဲ့ပြန်ဝင်တတ်ဟုတ်ပါဗျာကိုမေတ္တာကိုအာလောဘဒါမှမဟုတ်ကိုယ့်ရဲ့ဝိညာဉ်ရတာစိတ်ရှိတယ်ထင်းပြီးတော့မာနပြန်ဝင်မာနပြန်ဝင်လာတက်ကလည်းကြီးတက်ကလည်းကြီးပါလာနော်ဟုတ်ပါဗျာဒိဋ္ဌိတွေကမလို့တော့အဲ့ဒါကိုလွတ်အောင်ဝိဒရာကံစိတ်တံဝိဒရာကံစိတ်တံပဇာနာတိဝိဒဒေါသံစိတ်တံဝိဒဒေါသံစိတ်တံပဇာနာတိနော်ရာဂကင်းသောစိတ်ဒေါသကင်းသောစိတ်ရာဂကင်းသောဒေါသကင်းသောစိတ်ကိုလိုက်သိရပါဦးအဲ့ဒါလို့သိအောင်လောက်လိုက်တဲ့အခါကျတော့နော်ဒီဝိဒရာကစိတ်ဝိဒဒေါသစိတ်ကလေးတွေကလည်းဖြစ်ပြီးပြည့်သွားနော်မှန်ပါဗျာဟိုသုံးပါးနဲ့ပြောရင်ဖြစ်လာတယ်ပြေဖို့ဥတည်နေတဲ့ဇရာပြည့်ဇရာပြည့်ပြည့်သွားတယ်မရဏပြည့်ဟမ်မှန်ပါဗျာဇာတိဇရာမရဏဒီသုံးပါအဲ့ဒါလိုကြည့်ဒီတိုင်းဖြစ်နေတယ်လို့မြင်လာတဲ့အခါကျဥဒုစိတ်ဟုတ်ကဲ့ဒေါသစိတ်ဖြစ်ထားတယ်ဥဒုစိတ်မစွဲခဲ့ဘူးမို့လားစွဲပါဦးဗျာမစွဲခဲ့ဘူးသူတော့ပဇာနာတိနဲ့ဥဒုစိတ်တော်တော်လေးပဲလာတယ်ဟုတ်လားမှန်ပါဗျာပဲလာပြီဆိုတာကဒီဒေါသဟာဒီရာကဟာဒုက္ခရဲ့အကြောင်းလို့ဆိုပြီးတော့သစ္စာညာအပြင်ပြီလာပြီနော်။မှန်ပါဗျာ။သစ္စာညာပဇာနာတိအနုသားလေးပေါ့လေဟုတ်လား။မှန်ပါဗျာ။အဲ့ဒီကနေတဆင့်ပါလေ။ကိစ္စညာရောက်လာ။ဒီဒေါသနဲ့ဒီရာကဘာလို့ရမယ့်တရားလဲ။ပယ်ရမယ့်တရားပါလို့ပြီလာ။ပဇာနာတိရှင်းမလား။ရှင်းသာပါလေဗျာ။ရှင်းလား။ရှင်းစားဖြစ်။နော်။အရင်သားဖြစ်သွားပြီ။ရှင်းသွားလို့ဒီဘက်မှာမြတ်ကဝိဒရာကနဲ့ဝိဒဒေါသသွားပြီးအဲ့ဒီပေါ်ခင်ဗျာခိုင်းနေမှာကြောက်ပြီးအဲ့ဒီပဇာနာကြီးကရှိတယ်လို့ထင်းနေမှာကြောက်နော်မှန်ပါဗျာအမေရန်သူရှိတယ်လို့ပြီးနေမှာကြောက်သူ့ကိုလည်းပဲဒီပကာရိဏဇာနာတိဒီအတိုင်းလေးပေါ်တယ်နော်အပြာအားဖြင့်သိအချင်းအားဖြင့်ဟိုဘက်ဒီဘက်လှည့်ပြီးတော့အပြာများများများသိပြီးတော့သူ့ကိုလိုက်ပြီးလိုက်တဲ့အခါသူ့ကိုလည်းပဲမရှိဖြစ်ပြီးပြည့်သွားတဲ့တရားဘုရားအကျဉ်းဆုံးပြောတာကတော့ဥပါဒဘုရားနော်မှန်ပါဗျာချစ်တဲ့ပြည့်တဲ့တရားပဲဒီတိုင်းချစ်တာပြည့်တာကိုသိတာမဟုတ်ပြောတာမဟုတ်ဘူးနော်ဘုရားလည်းရဲ့မှန်ပါဗျာချစ်တဲ့ပြည့်တဲ့ချစ်တဲ့ပြည့်တဲ့လို့အမှတ်ခိုင်းတာမဟုတ်ဘူးရာဂတရားဟာချစ်တဲ့တရားရာဂတရားဟာပြည့်တဲ့တရားရာဂတရားရဲ့ဖြစ်မှုပြည့်မှုကိုသိချစ်တာပြည့်တာမှာတရားကိုရှိရမယ်ဟုတ်လားကြည့်ပြက်ကိုကြည့်ကြည့်ပြက်ကိုကြည့်နေပြောလို့မရဘူး။ဘာပြက်တာကြည့်ရမှာလဲ။ဘာပြက်တာကြည့်ရမှာလဲ။အဲ့ဒါမိန်းကိုဝင်လာမယ်နော်။မှန်ပါဗျာ။အဲ့ဒီမိန်းကိုဝင်လာမှကြောက်။ဘာပြက်တာဘာပြက်တာကိုကြည့်ရမယ်။ဝိဒရောဂဝိဒဒေါသဝိဒရာဂရဲ့ဖြစ်တာပြက်တာကိုကြည့်။ဦးတို့ရဲ့အပြည့်ရနော်။မှန်ပါဗျာ။အဲ့ဒါလို့လိုက်သိလိုက်တဲ့အခါကျတော့ဒီပေါ်မှာပြန်ပြီးတော့ပြုနေလို့တခါတည်းရန်ပြောလို့ပြောရရှိပါသေး။ဓမ္မတတ္တာဆိုတာနော်။မှန်ပါဗျာ။တော်တော်နှုတ်တဲ့တရားလေးဟုတ်လားနဲ့ဝင်လာမှကြောက်လို့သမှုရိယကနည်းနည်းလေးဟိုတဲ့အဝိဇ္ဇာလေးပြောင်းပြီးတော့ဟမ်အဝိဇ္ဇာလေးပြောင်းပြီးဒီဘလူညက်နဲ့ဘုံတွေပါတယ်ချုပ်မြင်းသားမင်းသားမြက်တဲ့ဘုံတွေစုပြီးတော့ဒီနေရာမှာဝိဒဒေါသဝိဒရာကတဏှာလေးလာဆွဲမှကြောက်ဓမ္မတဏှာလေးဝင်လာမှကြောက်ဟမ်မှန်ပါဗျာဇာနာဒီသေးသေးချာချာသိလိုက်ရောဒီမေတ္တာနဲ့အလိုပါဆိုတဲ့တရားပေါ်မှာလည်းဒီလိုစိတ်တဏှာရဲ့ချစ်ချပြန်မရှိတဏှာစွဲတဲ့ရံနေရာမရှိဘူးလေချစ်ပြန်ဒီတရားတွေနော်မှန်ပါဗျာအဲလိုသိလိုက်တော့ဘာဖြစ်သွားလဲဘုရားစိတ်ဒီဒေါသနဲ့ရာကစွဲမှုကတော့လွတ်ခဲ့ပြီနော်မှန်ပါဗျာအာဒေါသနဲ့ဟာလေဝိဒရာကနော်ဒီနေရာပြန်ပြောရင်အလိုပါအဲ့ဒီတရားကိုလည်းသူတို့မစွဲတော့ဟမ်မစွဲတော့ဘာကြောင့်လဲသိလို့မစွဲတာအဲ့ဒါလို့မစွဲတဲ့အခြေအနေလေးရသွားရင်သူတို့ဘာဖြစ်သွားလဲမုတ်တိဖြစ်မှာတော့လုံးပါရဲ့ဗျာအဲ့ဒါလေးပဲလိုချင်တာကနော်မှန်ပါဗျာအဲ့ဒီအခြေအနေလေးကိုသူတို့လိုက်ကြည့်ပါဆိုတော့
ဦးတို့လည်းစိတ်ကနုပဒနာမှာစိတ်ပေါင်းဘယ်လောက်တယ်လဲပြောခဲ့တာ16ပါ16ပါပါဗျာအဲ့ဒီ16ပါမှာကျင်းအားဖြင့်3ပါဘောကမပြောရလိမ့်ဘူးနော်မှန်ပါဗျာဘောကပြောရင်ဦးစိကိစ္စနဲ့ဦးဒေသနဲ့ဦးခွဲပြောနေအောင်မင်းနဲ့ကြားတော့မှာစိမှန်ပါဗျာဆိုတော့ကဒီတတိပဌာန်း4ပါမှာစိတ်ကနုပဒနာတတိပဌာန်းအားဖြင့်လည်းပဲပေါ့ဦးထုံးစိတ်စုတည်းဝိမုတ်တိဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေတံပြောစီတာနည်းပြင်းလာတယ်เนาะဟောတယ်ဒီကတော့ထထနည်းနည်းကြီးဝိတာလေးဟုတ်ပါတယ်အဲဒီနေ့တော့ဒီလိုနောက်ဆုံးဘာတိပြန်နေဦးဆုံးပြင်ဟောလုံးပါတယ်နော်ဟာအကြည့်ရတာလို့ဒီတန်၄ပါးလို့ဆိုတာနော်မှန်ပါဗျာအဲ့ဒီပဋိပံ၄ပါးဒီမှာဓမ္မာနုပဒနာတိတန်ဆိုတော့ဓမ္မာနုပဒနာတိတန်ဆိုတာအခန်း၅ခုတွေ့တာလို့ဆိုတယ်မှန်ပါဗျာဟာလဲဆိုတော့ဒီဒီဝရဏပပဒီဝရဏကိုမှားမယ်ခန္ဓာ။နောက်ခန္ဓာပပ။အာယရဏပပ။ဟမ်။နောက်ပြီးတော့ဘုဇင်္ဂပပ။သစ္စာပပဆိုပြီးတော့ခန္ဓာ၅ခုမှာဓာတုဆိုတော့ပါမလား။အဲ့ဒီအခန်း၅ခုတွေကသူတို့နိဗ္ဗာန်ပပဆိုတာကြတော့ရာတော်ကြီးဒီလက်ခံပါဠိတော်ဘာတော့လဲဦးသွင်းစီကာမညဖလာတုံနော်ပါပါဘုရားကာမညဖလာတုံဤဝရဏပေခံပါရာတော်ကြီးတော်များများလေးခေါ်ပဲဒီမှာလည်းပဲဤဝရဏ၅ပါးကိုငါ့ရဲ့တဏ္ဍာ၌ကာမစ္ဆာနာဤဝရဏရှိရင်ရှိတယ်လို့ပြီးညာလေးပါပဲဟုတ်လားပါပါဘုရားအဲ့လိုပဲဒီဒီမှာကျတော့ကာမစ္ဆန္ဒနိဝရဏလို့သုံးတယ်မဟာသုတိတာတော့ဟမ်မှန်ပါဗျာဒီကနိတယ်ဆိုတော့ဒီလက်ကံပါဠိတော်မြမဇာလသုံးမှာကျတော့ကာမစ္ဆန္ဒနိဝရဏဆိုတဲ့စကားလုံးကိုမသုံးဘူးဒါသုံးတယ်ဆိုတော့ဘယ်လိုသုံးလဲဦးသွင်းစေအချောင်းရောက်အောင်ခွေရပရိသနိဝရဏလို့သုံးတယ်နော်မှန်ပါဗျာနည်းနည်းလေးထောက်ကြည့်ရအောင်ပန်းစီလာအဲ့တော့ဟောရာလေးတွေပြောင်းလာတယ်နည်းနည်းလေးနည်းနည်းလေးဆိုတာကသူတို့သုတ်သုံးချမ်းမှာသုတ်ပြီးလက်ခံသုတ်ပါတိယသုတ်မဟာဝါဆိုပြီးတော့သုတ်သုံးချမ်းလို့ခေါ်တာရှိရနော်မှန်ပါခင်ဗျာသုတ်ပြီးလက်ခံကပထမဟုတ်သုတ်ပါတိယဒုတိယဟုတ်သုတ်မဟာဝါတတိယဟုတ်ဒီလိုခုမဟာတတိတန်ကသုတ်ဆိုတာကအဲဒီတတိယဟုတ်ဖြစ်တဲ့သုတ်မဟာဝါပါပါလားပထမဟုတ်ဆိုတာကသုတ်အစီသားကြီးတွေနည်းနည်းလေးခရစ်ပွဲကြည့်လိုက်မယ်ဆိုပထမသုတ်ကြီးကဘုရှိကြတယ်လို့ညာရှိမလားလို့ပါဘုရားရှင်နော်မှန်ပါခင်ဗျာဘောရာလေးတွေပြောင်းလာတာပြောပါအဲ့တော့ဒီမှာကာမစ္ဆန္ဒနိဝရဏဗျာပါရအတိအသတိင်းဒီနောက်ပိုင်းနိဝရဏတွေကတော့အတန်လူအခရာတူပဲပေါ့ဗျာမထူးဆန်းတော့ပါဘူးနော်မှန်ပါခင်ဗျာနောက်ခန္ဓာပပါဆိုပြီးတော့လေခန္ဓာ၅ပါးကိုဘုရားရှင်မှတ်ဖို့ပြင်းတယ်ဟုတ်လားမှတ်ဖို့ပြင်ပြန်နေဆိုတော့မှတ်ဖို့လို့ဆိုတာနဲ့ဒီတိုင်းနဲ့ပြီးဖို့လည်းပါပြီဟုတ်လားဒါလေးတော့ဒီဟာလေးတော့အထူးပြောစရာမလိုဘူးနော်
Vivo Babi Zoro, Kana Baba Ma. ဒီလိုသုံးမျိုးပေးထားတယ်။ဣတိဥပံဣတိဥပဒသံဃေယောဣတိဥပဒံယောလို့ဣတိကယုတ်ဣတိကယုတ်ရဲ့ဖြစ်ကြောင်းဣတိကယုတ်ရဲ့ချုပ်ရာသုံးမျိုးပေးတယ်နော်။မှန်ပါဗျာ။တထာဌာနသုတ်ကြတော့ဒီဌာနငါးပါးကိုခုနှစ်မျိုးပြောထားတယ်နော်။ယုတ်လိုက်ပြီးရမယ်။ယုတ်ဖြစ်ကြောင်းပြီးရမယ်။ ယုတ်ချုပ်ရာပြီးရမယ်ယုတ်ချုပ်ရေးအကျင့်ကိုပြီးရမယ်ယုတ်ရဲ့အကျင့်ကိုပြီးရမယ်နော်မှန်ပါဗျာယုတ်မှလုံးမြောက်ရဖို့ပြီးရမယ်ဆိုပြီးတော့ဟောတထာဌာနဆုံးမှာခုနှစ်မျိုးရှိသေးတယ်နော်မှန်ပါဗျာဒီမဟာတတိဌာနသုတ်ကြတော့ခန္ဓာ၅ပါးကိုဒီပါတပါးလည်းရင်၃မျိုးစီပြောတာပထမတစ်မျိုးကယုတ်ဆိုတာပြီးရမယ် ဝိရဏဆိုတာသိရတယ်၊သင်္ခါရဆိုတာသိရတယ်နော်။မှန်ပါဗျာ။ဝိညာဏဆိုတာသိရတယ်။ပညာအဲယုတ်ဝိရဏပညာသင်္ခါရဝိညာဉ်။ဟုတ်ပြီပါ။နောက်ဒုတိယမျိုးစားကယုတ်ဖြစ်ကြောင်းဝိရဏဖြစ်ကြောင်းပညာဖြစ်ကြောင်းသင်္ခါရဖြစ်ကြောင်းဝိညာဉ်ဖြစ်ကြောင်းဟုတ်ပြီပါ။တတိယမျိုးစားကချုပ်ရတယ်။ဒီသုံးပိုင်းပေးထားတာဟမ်။မှန်ပါဗျာ။သုံးပိုင်းပေးထားတော့ ဣတိဝူပံတိပဇာနာတိဒါယုတ်ပဲလို့သိတယ်ပေါ့နော်ဟမ်ဆိုတော့ဒီနေရာလေးမှာလည်းပဇာနာတိဆိုတာလေးတွေးထားတာပါပဲဟုတ်လားမှန်ပါဗျာယုတ်ပဲလို့သိတယ်ဆိုတော့ဒီလိုစိမ့်ဒီလိုဒီမှာကြတော့တော်တော်လေးကိုတော်တော်လေးကိုဆိုတာက ခကြမ်းကြမ်းလေးဥပ္ပုသိင်ကိုအတိထိုင်းထားတာပါနော်သိလေးလေးနဲ့နဲ့ကြီးပေါ့ဘာဖြစ်လို့လဲဆိုတော့ဝိပင်္ဂဆိုတဲ့ဖွင့်သဘောတရားလေးတွေမပါဘူးနော်မှန်ပါဗျာတတ္ထာဌာနသုတ်ကြတော့ဥပ္ပုသိင်ရူပံပဇာနာတိယုတ်လို့သိရမယ်ယုတ်လို့သိတယ်လို့ဆိုရဲဟာနောက်ပါနေဖွင့်ပေးထားတယ်ဥပ္ပုသိင်ယုတ်ဆိုတာဘာလဲလို့မင်းပဲနဲ့ပြင် ရလည်းပဲနည်းနည်းလေးဥဒ္ဒေမကြည်ရပါဘုရားတဲ့လာမှာပဲနော်ခက်လို့လားဆိုတော့ခက်လို့မဟုတ်ပါဘူးမိတ်နေလို့ပါစတ္တရောစာမဟာဘူတာစတုမင်းစာမဟာဘူတာနာဥပါဒါယရူပံအယံဝုစုတိဂိတ်ဥပံဒီလောက်ကလေးပဲကြည့်ရနော်မှန်ပါဗျာဓာလေးပါးနဲ့ဓာလေးပါးကိုပြီးပြီးဖြစ်တဲ့ယုတ်ယုတ်လို့ခေါ်တယ်ချက်နှစ်ချက်တည်းပဲရှိ ဒါလေးပါရဲ့ဒါလေးပါမိဖြစ်တဲ့ယုတ်မှန်ပါဗျာယုတ်နဲ့ဆက်ရှိပါလို့ဘုရားရှင်ကအကြီးမခိုင်းဘူးနော်မှန်ပါဗျာအဲ့ဒါတော့ကလေးပဲပေးထားလိုက်ပြီဆိုတော့ဣတိရူပံတိပဇာနာတိဤဟာယုတ်ပဲဒါဟာယုတ်ပဲလို့သိယုတ်ကိုယုတ်လို့သိဒါဥဒေခန္ဓာအပြင်ဘုပဲခန္ဓာဘူးတတိနဲ့ပညာပေါင်းပြီးတော့ ไส้ทาบาลูกเนี่ยอุตุเหล่งโหเล่ทะตินน่ะเนาะมาครับทีนี้ปฏิปทาทุบตัวน่ะตะเกะกูอุตุเหล่งโหดิอุตุเหล่งโหเงินๆก็ก้านกุสันโหราพอล่ะมาครับไอ้ก้านกุสันโหเสียก็อุตุเหล่งเล็บพอปุ๊บอยู่ยีปะตะเลยเปียมาครับเฮ้ยโหเรตั้วออกกว่าเมไอ้อันนี้กูเป้กุไล่ดิเป้กุไล่เนี่ยกูก็นี่ญ่อนน่ะหมดเนาะ ဣတိရူပံတိပဇာနာတိဤဟာယုတ်ပဲလို့သိဥစဉ်ဒီဥစဉ်ရဲ့ခန္ဓာကိုယ်ကြီးလက်ညှိုးနဲ့ထောက်ဖို့တော့မဟုတ်ဘူးပေါ့လေဟမ်မှန်ပါဗျာလက်ညှိုးနဲ့တူတဲ့တတိနဲ့ပညာဟောဥစဉ်တွေတတိနဲ့ပညာဆိုတဲ့တရားနဲ့ဥစဉ်ရဲ့ယုတ်ကိုထောက်ပြီးတော့သိထားပါဟမ်ဆိုတော့ယုတ်လို့သိထားပါလို့ဆိုတော့ဥစဉ်ရဲ့ ဥဒ္ဒေယတိပရဇ္ဇကာယဟုတ်နော်မှန်ပါဗျာကရဇ္ဇကာယပြုလို့ဖြစ်လာတဲ့ယုတ်အကြောင်းကြောင့်ဖြစ်လာတဲ့ယုတ်ရပါလားမှန်ပါဗျာကရဇ္ဇကာယလို့ဆိုတော့ဥဒ္ဒေယမြင်နေရတာဒါလေးပါးကိုမြင်နေရတာလားဥပါဒံယုတ်ဥပါဒါယုတ်ကိုမြင်နေရတာဥပါဒါယုတ်မြင်နေရတာလားမှန်ပါဗျာ
ဥပါဒံဟုတ်လားမှန်ပါဗျာဥပါဒံဆိုရင်နောက်ကနာငယ်ကြီးအတကလေးနဲ့ရေးလိုက်ရတယ်။ဒီကဥပါဥပါဒဟုတ်လားမှန်ပါဗျာဆွဲပြီးမိွေမိွေဒီွေဖြစ်တယ်လို့ဆိုတဲ့အဓိပ္ပာယ်။ဟုတ်လား။ဒါရှင်အောင်ပါပဲဥပဒေကိုဟုတ်လားမှန်ပါဗျာ။ဒါကလို့မရှိနေရဘူး။ဥပါဒံဆိုတာကဥပါအာဒါနာဆို ကဲ့ယူခြင်းဆိုတာစိတ်ပိုင်းဆိုင်ရာအလုပ်ဆိုတာကနာမ်ပိုင်းဆိုင်ရာအလုပ်လို့ပြောမှာဘုရားရှင်ကဘုရားလဲနော်မှန်ပါဗျာတဏအရင်စားရဲ့အလုပ်ကဲ့ယူတာအဲ့ဒါကိုဘုရားရှင်ကထားမြတ်ချက်လွဲပြီးဥပါဒါနာဘုရားကိုရချင်ရရေးချမပါဘဲနဲ့ဘုရားရှင်ကဥပါဒါနာဆိုတာပြောတာနော်မှန်ပါဗျာဥပါဒါနာလို့ပြောလိုက်တော့ဘာဖြစ်လဲ ဥဒေယဥပါဒံကိုကောင်းတယ်လို့ပြောမလားဆိုးတယ်လို့ပြောမလားဟုတ်တယ်လို့ပြောမှာဟုတ်တယ်လို့အကုသို့ကိုယ်တည်းထည့်ထားတာနော်မှန်ပါဗျာဟာသူနဲ့အမဲဆိုပဲတည်းထည့်တယ်အမဲတည်းထည့်တာဥက္ကနဲ့ကာဏဆိုအဲ့တော့အမဲတည်းထည့်တာဥပဒါနမှန်တာနော်ပါတော့ကြီးရချမပါဘဲနဲ့ဆိုလိုက်ဒိဗ္ဗကောက်တွဲတော့မှန်ပါဗျာသူတော့ ဒါနဖရာမဟုတ်ဘူး။မှန်ပါဗျာ။အဲ့ဒီမှာကြတော့ဒီစတ္တာရောစာမဟာဘူတာစတုံနေစာမဟာဘူတာကဥပါဒါယရူပံ။နော်။မိွေးဖြစ်တဲ့ယုံလို့အဓိပ္ပာယ်။ဥဒ္ဒေမြင်နေရတယ်။ကြားနေရတယ်၊နံနေရတယ်၊ကြည့်နေရတယ်၊တွေ့နေရတယ်။နော်။မှန်ပါဗျာ။ရက်နေရတယ်အစရှိတယ်။ယုတ်တရား။ဥပါဒါယုံ။ ဥပါဒံလို့မဟုတ်မခေါ်နဲ့နော်မှန်ပါဗျာဥပါဒံထဲခြင်းဘာဖြစ်သွားမလဲဥပါဒါနဲ့ခန္ဓာဒီတိုင်းပြောရမယ်နော်မှန်ပါဗျာဥပါဒါနဲ့ခန္ဓာဆိုရင်ရုပ်ကိုဥပါဒံတတ်ခြင်းဘာလာမလဲရူပဥပါဒါနဲ့ခန္ဓာလို့တတ်ပါဟုတ်တယ်ဟုတ်လားမှန်ပါဗျာဒီနေရာမှာဥပ္ပဒေဥပါဒါလို့ဘုရားပြောတာဥပါဒါယုံကြည်မှုဆိုရင်းနေဘာနဲ့မြင်တာလဲလို့ မသာစက်ခုနဲ့မြင်တာကိုပြောတာနော်မှန်ပါဗျာယုတ်ကိုယုံမှန်းသိဒီတိုင်းနေပြောတာဟုတ်လားယုတ်ကိုယုံမှန်းသိယုံမှန်းသိဆိုတော့ကိုယ့်ယုတ်ကိုယုံမှန်းသိလို့ဆိုတာလေဟာတတိလဲပါမယ်ပညာလဲပါရတခါတဲ့အသိပြီးတော့မေ့မတော်ပါနဲ့တဲ့နော်မှန်ပါဗျာမေ့မတော်ပါနဲ့ဆိုတာဘုရားရှင်မူလာရန်ဖြစ် အလေ့အကျင့်မရှိသေးဘူးဥဒ္ဒေသင်ကအထက်တန်းရောက်နေပြီဆိုဘုရားဒီစကလုံးကိုပြောတယ်မှန်ပါဗျာဥဒ္ဒေသင်မူလာရန်ဖြစ်နေရောက်နေတော့ပါပြီပြီဆိုတာလေးကိုတတိဆိုတဲ့စကလုံးကြီးအမြဲကတ်တပ်ပြီးဆက်ဆက်ပြီးတော့ရေဟွာလုံးကြီးဝိုင်းလာနော်မှန်ပါဗျာဆရာကြီးရေးပေးထားတဲ့ဟွာလုံးကြီးကိုဆက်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 ရေးနည်းနည်းဥဒ္ဒေသင်ကမူလာရန်ဖြစ်နေဘူးလားဖြစ်နေတာရဲ့ဗျာ ရှင်းနေနော်ရှင်းနေတော့ဥဒ္ဒေသင်ကဒါနေတယ်လို့အောင်းလို့ရအောင်ပါဒါငါအတွက်အစင်မပြေဘောဗျာဟုတ်လားမှန်ပါဗျာအတန်းသေးနေတယ်လို့ရှင်းမယ်ဒါပေမဲ့ဥဒ္ဒေသင်ကအတန်းကြီးရောက်ပလားလို့မေးရင်ဟောဘုရားမရောက်ဘူးဗျာဟာမရောက်သေးတော့အဲ့ဒီပြန်ဆင်းဖို့မယ်ဟုတ်လားဟုတ်ပါဘူးအတိခိုင်းနေဟောဗျာမှန်ပါသိတာဆိုတာကလို့တော့မဆိုးဘူးဟမ်သိတာသိတာတဲ့နေရာမှာ မှတ်စရာတော့တတိလေးပြောတာပါလေနော်မှန်ပါဗျာအဲ့မှတ်စရာကတိနှစ်၃နှစ်၅၆ခုနှစ်ရှင်းနေလိုက်မှတ်တာပြောတာမဟုတ်ဘူးအမှတ်ရနေပါဟုတ်လားလွတ်မသွားပါဘူးတတိလေးထိန်းပြီးတော့ငင်းနေတဲ့အသိဉာဏ်ကိုလွတ်မသွားအောင်တတိကထိန်းထိန်းထိန်းပြေးပါစရာအမှတ်ခိုင်းနော်မှန်ပါဗျာဟုတ်ကဲ့မောင်းပြီးရဲ့ဘူးကမောင်းပြီးရဲ့ဆိုလေပညာလေးကိုပြောတာပါ ဟမ်ဟုတ်ဟုတ်မှတ်ပါတော့ပညာလေးထင်သွားလိုက်မယ်ဘုရားနော်ငါမှတ်လာတာဘယ်လောက်ရှိပြီစသည်ဖြစ်ပေါ်နော်ငါဘယ်စုကိုမှတ်မိပြီစသည်အဲ့လိုလေးမှတ်တာအသိညာပညာမှတ်တဲ့ဒီညာမှာမှတ်ပါလို့ဆိုတဲ့တရားအားထုတ်တယ်လို့ခေါ်တာပေါ့နော်မှန်ပါဗျာဘုရားကဥဒ္ဒေကြီးကတော့ဘာပြောလဲအာတရားအားထုတ်မယ်အစီအစီတော့မယ်တရားအားသွင်းရမှာဟုတ်လားဟုတ်ပါ
ตะยาอาปุญญะเมบ่ล่ะอุปมาเนาะอ๋อครับเอ้อตะยาอาก้าวล่ะอุปมาเนี่ยชัดๆเลิกตาบ่เนาะเอ้อแล้วเลิกได้เนี่ยมาตะตี้เนี่ยปัญญาเจ็บบินี่เนี่ยกูโทษหาล่ะครับล่ะอ๋อครับเอ้ออาวนล่ะเอ้อตะตี้แล้วไม่ลุสิเนี่ยปัญญาแล้วป่าบ่สิสุดๆกูต้องเนี่ยยุบ ตัวกูอ่ะตีสิตีบาสุดแล้วขาจ้ะเนเนลิสิโจไล่โอ้ตัตตะธานะตัวเนาะอ๋อครับตัตตะธานะคือตัวเบิกปูเอ้สุดแล้วฮะกูตะติเลยสิเอ้กูปัญญาเลยเนี่ยสิกูโจไล่แต่ขาจ้ะตัตตะรสมหาปุญญาสโลนิสสมหาปุญญานะอุปาทายะอุปังปฐมมีเนี่ยล่ะฉีกเอาเนี่ยฉีกเอากะอสะข้องสุนี่เนี่ยกูอยู่กูมาละงางายุบบาละ เนาะไอ้ได้หมัดไล่ตาเนาะอ๋อครับงายุบบาละหมัดตาเลยคุณเนี่ยหรอล่ะงายุบบาละหมัดตาတော့ปัญญามันบาดีปัญญาไม่ရှိသေးတော့งายุบเป็นหมัดနေတာပဲเนาะอ๋อครับเนี่ยควဲไปไล่တယ်สัตตะโรสมหาภูตาสโลนิสสมหาภูตานะอุปาทายะรูปาเลบาတော့มหาภูเนี่ยมหาภูเลบาကိုပြီးပြီးတော့ยุบอุปาทายะยุบเอ้ยยุบหลุขอเลย เป็นชาติไม่มีหรอกอ๋อครับเนี่ยမျိုးเลยเว้ยมหาบุญเนี่ยอุปาทายุดีไอ้นี่ตัดไปเลยเนาะตัดไปเลยတော့ปุ้งใส่มาเมธียาป้อล่ะเนี่ยเนาะอ๋อครับสัตตะโรสมหาภูตาสุดเนี่ยสกะลุงมาเตชาป้อล่ะยีตัวกะเล้ป้อล่ะเนาะอ๋อครับมหาบุญ 4 ไอ้มหาบุญ4บาทไอ้มหาบุญ4บาทสุดาบาเลยสุดเมกุนตက်ลาเนี่ยมึงนะโยมมาเลยครับอ่ะโหราดาหมูปุ้งใส่เสร็จพี่รอทุติธนะลุบတော့นะมามาครับปัญญาทุติธนะลุบတော့บาพี่โลเลยสุดรอทุติธนะลุบได้ปัญญาบาจองลุบอ่ะตะเลยสุดปัญญาคัดยะอองลุบหึล่ะมามาครับปัญญาคัดยะลายคัดยะลาได้ปัญญาเนี่ยอเนกเทพฤกูติมั้ยนะปัญญาอัตตังสารนั้นนะปัญญาอัตตังสารนั้นนี่ ဒီနေ့ပထမလာတာသူတံပညာရဝုဒ္ဓတိပေါ့နော်မှန်ပါဗျာကျိုးစားလိုက်တာဘဝသူတ္တဖြစ်အောင်ရှားလိုက်တာမေးလိုက်တာစတ္တရောစမဟာဗုဒ္ဓတို့ဆိုရဲ့နေရာမှာ၄ပါးသောမဟာဗုဒ္ဓတို့၄ပါးသောမဟာဗုဒ္ဓတာဘာတွေလဲဒါသူတည်နာလုပ်တယ်သူတ္တမရညာနဲ့ဥဒ္ဒေစိတ်ဆက်ပြီးတော့စဉ်းစားမယ်နော်မှန်ပါဗျာစဉ်းစားလိုက်တဲ့အခါကျတော့သိလာပြီ ปัญญาปွားล่ะเตี่ยวๆกูเมยเลยอ่ะปฐวีอาวัตติโสวายอเด้เตี่ยวๆก็เปาะปะไล่เนาะอ๋อครับเด้อเปาะปะไล่တော့เอ้ยเปาะปะไล่เด้อตางกูมีอยู่ต้นเสิมมาบ่ายะล่ะตุฏฐปัญญาเยวุฒิติဖြစ်ล่ะเนาะဖြစ်ပါတော့ครับปัญญาปွားล่ะดาลีบาสุอาวัตติโสวายอเด้เสร็จโตล่ะเนาะอ๋อครับ ไอ้ปฐวีอาวัตติโสวายโสเนี่ยฐานนี้มาอุทุเนี่ยเสร็จๆๆๆปัญญาเนี่ยตีไปเลยตีออกลงไหลปัญญาอ่ะอัตถังฐานนั้นดีอโจปี้อ่อนเลยเนาะอามาครับอเนกเทพเวโกอ่อนไหลไล่ได้ขาจ้ะอุทุเสิมมาโหปฐวีโซราก็ปาลีโหเปล่าดาหูฮะปาลีน้าเลยน้าเลยได้ดูว่าปฐวีตะลุงเปล่าไล่ดีอามาครับตะลุงตะลุงเปล่าไล่ดา ဥဒ္ဓေစိတ်ကြပထဝီဆိုတာနဲ့မပြီးညာနော်ပြီးပါဦးခင်ဗျာမပြီးတော့ဘာတွေပြောရတယ်လဲဆိုတော့ကဲခံကားမှုတုလို့နဲ့နားကြရအောင်နော်မှန်ပါဗျာညှုတယ်ကျန်းနေဆိုတဲ့သကလုံးကြီးဝင်လာတော့ဥဒ္ဓေစိတ်တန်တာမှာရုပ်တည်ကြည့်လိုက်ဟုတ်လားရုပ်တည်ကြည့်လိုက်တော့နှိပ်ရတယ်နေရာရှိတယ်နှိပ်မရတဲ့နေရာရှိတယ်ဘူးလို့နေရဲ့ရှိပါတော့ခင်ဗျာဟုတ်လားဘာတွေလဲသွားလို့လက်သေးလို့နှိပ်ကြည့်တော့
လေးလွယ်တယ်ပေါ့ဒီဟာမျိုးကြီးဆိုတော့လက်သေးမှာကဲကံလာဘူးတူကြီးဦးကြီးရယ်လက်ပေါင်းမှာမူလူဘူးကြီးဦးကြီးရယ်စသည်ဟောဦးလေးအစိမ့်စိမ့်မွာမွာလေးလိုက်ကြည့်နေပြောတာပါဟုတ်လားမှန်ပါဗျာဒါဓာတ်ခွဲကြည့်နေအဲ့လိုလေတိလာတဲ့အခါကျတော့ဒါလေးနဲ့တော့မပြီးသေးဘူးနော်အ내အသေးသေးလေးဥပ
ဒီလိုဆိုရင်တဖြည်းဖြည်းပြီးအောင်လုပ်လာတာနော်ပြီးလာတော့ဘုသူဤဒီအမားပြောနှမျိုးရှိဟုတ်လားဝါရောဆိုရင်ဘုသူဆိုရင်နမောဗျာအောက်ကံဝါရောနဲ့လုပ်ရှားဝါရောဆိုနမောဗျာဘုသူဆိုရင်မတ်တက်ကြီးမတ်မတ်ကြီးရက်နေနေအောင်လုပ်ပေးထားတာကဝါရောတက်ပြီအဲ့လိုပဲလက်မြောက်နိုင်အောင်ချီလန်းနိုင်အောင်လုပ်ပေးတာပေါ့ဝါရောပါဝါရောတက်ကသူဆိုရင်သူ့ဆိုရင်လုပ်ပေး ဒါပေမဲ့ဥဒ္ဓုံးစိတ်ထင်တာကဘာထင်လဲ။အားလို့ရှင်ပါ။အေးဟုတ်တယ်အဲ့ဒါကြီးနော်။အားလက်မြောက်တယ်ငါချီချမ်းတယ်လို့ထင်တာ။မှန်ပါဗျာ။ဝါရုဒ်ကလုတ်ပြီ။လုတ်ပြီးတဲ့ဝါရုဒ်ကဘာဝါရုဒ်လဲလို့မေးတော့။ဝါရုဒ်ကကွဲလိုက်တယ်။ဟုတ်လား။မှန်ပါဗျာ။စိတ်တရဝါရုဒ်။ဟမ်။မှန်ပါဗျာ။လမ်းညင်နေဆိုတဲ့ စိတ်လို့ဆိုတော့မရှိဘူးလို့ထင်ရတဲ့အရာမျိုးပဲနော်မှန်ပါဗျာစိတ်ဓာတ်ဝိညာဏဓာတ်လို့ဟုတ်လားမှန်ပါဗျာစိတ်ဓာတ်ဓာတ်ဆိုတဲ့စကားလုံးလေးထည့်လိုက်တာနဲ့တကယ်နဲ့ဟိုကလူရဲ့သူဒိနာနေတဲ့ထွက်ပြေးလို့မရတော့ဘူးနော်မရပါဘူးဗျာသူဒိနာနေတဲ့ဝင်လာအဲ့ဒီစိတ်ဓာတ်ကလေးကဘုရားရှင်ရဲ့ဝါရုဒ်လုတ်ပြေးလိုက် ဟုတ်တယ်လုတ်တာချီလုတ်တယ်ဝါရုဒ်လုတ်ဆက်လိုက်လိုက်တော့အဲ့ဒီစိတ်ဓာတ်ကလေးကဦးဇင်းတို့ကစိတ်ဓာတ်နုပဒနာအားဖြင့်ကြည်လိုက်ဦးမလားနော်မှန်ပါဗျာစိတ်ဓာတ်နုပဒနာအားဖြင့်စိတ်ဓာတ်လေးကိုလိုက်ကြည်လိုက်တဲ့အခါကျတော့ဘုရားရှိနေတယ်တရားကကြိုးကင်နေတဲ့အကောင်အားလို့လိုက်ကြည့်တယ်သူ့ကဦးဇင်းတို့ကဝိညာဉ်လို့ခေါ်တယ်မဟုတ်လားမှန်ပါဗျာ ဝိညာဏပရိညာဉ်မို့လားမှန်ပါဗျာဝိညာဉ်ဆိုတာပိုင်းခြားသိရမယ်တရားပိုင်းခြားသိရမယ်တရားဆိုရင်သစ္စာအားဖြင့်ဘယ်သစ္စာနဲ့ဝင်မလဲဆိုတော့ဝိညာဏပရိညာဉ်ဆိုရင်သစ္စာအားဖြင့်ဒုက္ခသစ္စာနဲ့ဝင်တော့မယ်မှန်ပါဗျာဟုတ်ကဲ့လို့စာအုပ်တုံးမှာတွေ့ရတယ်စာအုပ်တုံးမှာဒီဣတိကတုံးပုံနဲ့ ဟုတ်ကဲ့နိဒေဆိုရဲကျမ်းထဲမှာပါတဲ့စာအုပ်တုံးမှာဝိညာဉ်ကိုသမှုရိယသစ္စာလို့ပြောတာဟမ်မှန်ပါဗျာဒီမှာဝိညာဏပရိညာဆိုတာကဘယ်လိုဘာဝိရလာသုတ်ဘာဝိရလာသုတ်ဆိုတာမိစိမနိကေဟမ်မှန်ပါဗျာဝိညာဉ်ဟာပိုင်းခြားသိရမယ့်တရားလို့ဆိုတော့ဘယ်လိုဒီဘာသစ္စာတွေပါလဲ ဒုက္ခသစ္စာလည်းပါပါရဲ့ဗျာ။ဒီကထောက်ပါတော့ရတယ်ဘုရား။ဟုတ်လား။ဝိညာဉ်ဒုက္ခသစ္စာတွေပါတယ်။ဒုက္ခသစ္စာတွေပါနေတဲ့တရားဟာဘာကြောင့်ဒုက္ခသစ္စာတွေပါရသလဲလို့ဘုရားနာတတ်လက္ခဏာသုတ်ကိုဟောတာပြန်ကြည့်။နော်။မှန်ပါဗျာ။မြဲသလားမမြဲဘူးလား။ဒါမေးတာနော်။မမြဲတဲ့တရားကိုဒုက္ခလို့ခေါ်မလား။ဒုက္ခလို့ခေါ်မလား။ဒါမေးတာနော်။မှန်ပါဗျာ။ဒုက္ခပါဘုရားလို့ကြည့်ကြ
ရဲလို့မရတဲ့တရားကဘုလို့ဆိုရင်ဝါယောဓာတ်ကိုလှုပ်ပြီးလိုက်ရောဝါယောဓာတ်ကိုလှုပ်ရှားလာပြီးတော့ရကျင်လဲရနိုင်အောင်ဝါယောဓာတ်ကတောင့်ပြထားတယ်အဲဒီဝါယောဓာတ်ကိုဦးဇင်းတော်ကဘယ်လိုနာမည်ပေးလဲထောက်ကံဝါယောလို့မဟုတ်လားဟုတ်ပါရဲ့ခင်ဗျာဘုလို့စိတ်သွားခြင်းလဲသွားခြင်းလဲဆိုတဲ့စိတ်ဓာတ်ကလေးပြည်လားသွားပြီဦးဇင်းနော်သွားရင်လည်းဘဟုဒီဒီကြည့်ခြင်းလေဆိုတဲ့စိတ်ဓာတ်ဖြစ်လာတော့ကြည့်တယ်။အဲ့ဒီမှာစိတ်ဓာတ်ကလေးတွေပြောင်းလိုက်တာ။ပြောင်းပါလား။အဲ့ဒီစိတ်ဓာတ်ကလေးတွေကလည်းပြောင်းလိုက်။သူ့ကြောင့်ဖြစ်လာတဲ့ယုတ်တရားလေးတွေကလည်းပြောင်းတယ်။ဒါကြောင့်ဝါယောဓာတ်ရဲ့အကြောင်းဖြစ်တဲ့စိတ်ဓာတ်ဝါယောလို့ခေါ်တဲ့နေရာမှာပေါ့လေနော်။စိတ်ကြောင့်ဖြစ်တဲ့ဝါယောလို့ပြောရမယ်။အဲ့ဒီစိတ်ဟာမမြဲတဲ့တရားပဲ။ဆက်ကြည့်မယ်ဆိုရင်ပြောတာပါနော်အမှန်ပါဗျာစိတ်ဓာတ်ဥပဒနာရအောင်ဆိုလို့ကြည့်လိုက်အောင်မယ်ဆိုရင်စိတ်ကိုကိုင်းရင်းသေးတယ်ဆိုရင်ဘာအခုဝါယောဓာတ်ကိုကိုင်းတာမလားအမှန်ပါဗျာလှုပ်တယ်ထောက်တယ်အခုသူစိတ်ဆက်ပြီးတော့ပြီလာတယ်နော်ပြီလာတော့ဘုရားစိတ်ငကောကိုင်းထားတာကပထဝီအာဘောဒီဆိုဝါယောဆိုတဲ့ဓာတ်တရားတွေစုပေါင်းထားတဲ့ငါပထဝီငါအာဟောငါဝါယောငါဒီရောငါလို့ဟုတ်ပါဗျာအခုလို့ဆက်ကန်လိုက်တဲ့အခါကျတော့
့ထူကြီးမှာအပိုင်းနှစ်ပိုင်းအာဘောမှာအပိုင်းနှစ်ပိုင်းဝါရောမှာအပိုင်းနှစ်ပိုင်းစသည်ဖြင့်သူ့မှာလည်းပဲဒီတစ်ခုနဲ့တစ်ခုစကျင်တဲ့အပိုင်းလေးတွေပါလာနော်ဟုတ်ပါဘုရားပါလာတော့တစ်ခုကိုနှုတ်လိုက်ရင်တစ်ခုရှိလို့မရဘူးဟုတ်လားတစ်ခုကိုနှုတ်လိုက်ရင်တစ်ခုရှိလို့မရဘူးတစ်ခုပြတ်သွားရင်တစ်ခုပြောက်သွားရင်ပြောက်သွားရင်ဆိုလုံးဝပြောက်သွားတာကိုပြောတာနော်ဟုတ်ပါဘူးခင်ဗျာနိုင်ခိုင်းစရာမရှိရင်နောက်ပြီးကူလေပေါ်လာမှာပေါ့သူတို့သူတို့ကကိုယ်ပဲဒီပဲယူနေတယ်ပြောလိုက်မာလိုက်ပြောလိုက်မာလိုက်နော်ထောက်ခံလိုက်ထုတ်ရှားလိုက်ယူစည်းလိုက်ဖွဲ့စည်းလိုက်ပူလိုက်အေးလိုက်ပေါ့ဒီအတိုင်းပြောတာနော်ဟုတ်ပါခင်ဗျာအဲ့ဒီလက္ခဏာရှိရတယ်သူတို့ရဲ့ခန္ဓာကိုယ်တိရောက်တာတယ်အချင်းကအဲ့ဒီလက္ခဏာရှိရတဲ့ဥဒ္ဒေရေခန္ဓာကိုယ်ကိုတိဆောက်သူတို့တိဆောက်ထားလို့ပေါ်လာတဲ့ယုတ်ကြီးမြင်းနေရတဲ့ယုတ်ကြီးနမ်းနေရတဲ့ယုတ်ကြီးနော်ကြားနေရတဲ့ယုတ်စသည်အဲ့ဒီယုတ်ကြီးကလည်းဥပါဒာယုတ်နော်မှန်ပါခင်ဗျာဓာတိပါ့ဥပါဒာယုတ်ကဘယ်ပေါ်မှာတည်နေလဲဓာတိလေးပါးပေါ်မှာတည်နေနော်မှန်ပါခင်ဗျာဓာတိလေးပါးဆိုတာကလူညာခက်မှာနော်ပွဲစီယူစီစသည်လက္ခဏာလို့ပြောပါလို့ဆိုနေနော်ဟုတ်ပါဘုရားမှတ်သားလေးမှတ်ကြောင်းလေးအဲ့လိုပတ်သားထားရမယ်လက္ခဏာရှိရပေါ့ပါအခုလည်းဒီလက္ခဏာတရားပြက်သွားပြီလက္ခဏာတရားချုပ်သွားပြီလက္ခဏာတရားမရှိတော့ဘူးအကျွမ်းမဲ့အကျွမ်းမဲ့မရှိတော့ဘူးဆိုတာကြီးလေးပါလေးရှိမှာမဟုတ်ဘူးဟာအဲ့ဒီလက္ခဏာတွေမာယာကပြောသွားလိုက်ပြောကမာလာလိုက်စသည်ဖြင့်ဘယ်နေရာကိုမြင်းချမလဲဆိုတာကတော့ဥဒ္ဒေပြောလို့မရဘူးဟုတ်ပါဗျာပြောလို့မရဘူးဆိုတာဥဒ္ဒေစိန်အတွက်ပူးနေတာကိုတခြားတယောက်ကိုအေးနေအေးနေနော်ဟုတ်ပါဗျာဒါပြောအဲ့တော့ပိုင်းခြားထားလို့တော့မရဘူးယူလက္ခဏာတရားထဲမှာအမြင်နေလို့မရဘူးအဲ့တော့ပထဝီရဲ့အိဋ္ဌလက္ခဏာလေးကိုယ်ရဲ့ဥပါဒာယုတ်ဖြစ်အောင်ခံတိပြီနော်ဟုတ်ပါဗျာအာဘောရဲ့အိဋ္ဌလက္ခဏာလေးဝါရောရဲ့အိဋ္ဌလက္ခဏာလေးတွေကသူ့ရဲ့ခန္ဓာကိုယ်ကြီးတွေဖြစ်ပေါ်နေအောင်ပေါင်းစပ်ပေးနိုင်တဲ့တတ္တိယဟုတ်သူစိတ်အဲ့ဒီတိပြလိုက်အထောညာတို့ဒုက္ခဝေဒနာနော်ဟုတ်ပါဗျာအဲ့လိုတိလိုက်တဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ပထူရငါမဟုတ်တော့ဘူးပထူရကဒီပဲဟုတ်လားမှန်ပါဗျာအဲ့လိုပဲအာဘောကလည်းအာဘောပဲသူစိတ်မဟုတ်တော့ဓာတ်ကြီးလေးပါးပေါ်မှာတင်းနေတဲ့ငါဆိုတဲ့တရားသူစိတ်ကျုပ်သွားတယ်နော်မှန်ပါဗျာအထောညာတယ်အ내ကိုသိပြီသိလာတဲ့အ내အ내ကိုသိမှုအဘိဓေကိုသိမှုနော်မှန်ပါဗျာသူကဒီနေရာမှာတရားကိုသိမှုလို့ပြောလိုက်ရဲ့ပြည့်စုံလားပြည့်ပါတယ်လားပဇာနာကြီးသူတို့ဆိုရင်ရုပ်ကိုအဲ့ဒီဒီပိုင်းချသိလိုက်နော်မှန်ပါဗျာပိုင်းချသိလိုက်ရင်ဘာလို့သွားမလဲဒုက္ခဝဟောဒုက္ခဝဟောဆိုတာကဘယ်သူကထောင်အဲ့ဒီဒုက္ခကိုဆောင်ရင်းသွားတယ်လေဒုနေအထောညာတော့ဒုက္ခဝဟောမှန်ပါဗျာအထောနဲ့ကိုညာတော့သိရင်ဒီဒုက္ခဝဟောချမ်းသာကိုဆောင်ပြီးဒီပြောလိုက်တဲ့စကားလုံးနော်မှန်ပါခင်ဗျာအ내ကိုသိရင်ဒီအဘိဓေကိုသိရင်ဒီတရားကိုသိရင်ဒီဓမ္မကိုသိရင်ဒီချမ်းသာကိုဆောင်ဗာတရားကိုသိတာလဲသူရဲ့အိဋ္ဌလက္ခဏာနော်အာဘောရဲ့အိဋ္ဌလက္ခဏာစသည်ဖြင့်အဲ့ဒီလက္ခဏာလေးကိုသိလိုက်သိလိုက်တော့ပထဝီထဲမှာငြိမ့်နေတဲ့ပထူရှားမရဘူးနော်ဟုတ်ပါဘုရားငြိမ့်နေတဲ့အာဘောရှားမရဘူးအဲ့လိုရှားမရဘူးဆိုတာမျက်စိနဲ့ကြည့်ရလားဟုတ်ပါဘူးခင်ဗျာညာနဲ့သိတာနော်မှန်ပါဘုရားမင်းမင်းနဲ့ဥဒ္ဒေညာနဲ့သိမှန်ရင်မှန်ရင်နဲ့သိရင်သိရင်နဲ့ပေါ့ဟုတ်လားမှန်ပါဘုရားမှတ်များလာတဲ့အခါအသိများလာတဲ့အခါတတိနဲ့ညာရင့်လာရင့်လာတော့ဘာဖြစ်လာလဲဆိုတော့
်ဟိုထူရင်နိုင်ညိနေတယ်ဘသူဇွဲဒီလောက်ပဲပြောကြတယ်နော်မှန်ပါလားမန်းတော့ဘသူအာဝတ်ဒီတော့ဝိုင်းပေါက်လာတယ်ကြားမင်းအားဖြင့်ပြောရမယ်ဘသူနေရင်ရုပ်ကြည့်ညိနေတယ်ရုပ်နိုင်ညိတတ်တယ်ဝိပဒနာပေါ့ဟုတ်လားမှန်ပါလားအဲ့ဒီတဏမရှိတော့ဘူးပြုတ်သွားတယ်ဘသူကပြုတ်လိုက်တာလဲညာတော့သိတဲ့အသည့်လေးကနော်မှန်ပါဗျာအဲ့ဒီသိတဲ့အသည့်လေးကညိနေတဲ့တဏကိုဖြုတ်လိုက်တဲ့အခါကျတော့ဘာဖြစ်လာလဲဒုက္ခဝဟောကြည့်မလားဗျာတစ်ဖက်ပါဗျာချမ်းသာကိုဆောင်းပါလေချမ်းသာပေါ်လာတယ်ဆိုတာကသူတို့ဒီညာမှာဘာချမ်းသာလဲရုပ်ကိုချစ်တဲ့ချမ်းသာကိုနော်မှန်ပါဗျာရုပ်ကိုယုံမှန်းသိလို့ဖြစ်လာတဲ့ချမ်းသာဘုရားရဲ့ရုပ်ကိုချစ်လို့ဖြစ်တဲ့ချမ်းသာရောမရှိဘူးလားရှိပါတော့ဗျာရှိတယ်နော်ရုပ်ကိုချစ်လို့ဖြစ်တဲ့ချမ်းသာအတန်ကိုချစ်လို့ဖြစ်တဲ့ချမ်းသာအနံ့ကိုချစ်လို့ဖြစ်တဲ့ချမ်းသာစသည်နဲ့အာယုံ၅ပါးကိုဘုရားရဲ့ချစ်ဆိုတဲ့ဟာလေးနဲ့ကတ်ကြည့်လို့ဖြစ်လာတဲ့ချမ်းသာလေးတွေဘုရားရှင်မှာမခံစားရဘူးအာသာရဝိညာဏကမှလာနေရဟုတ်လားမှန်ပါဗျာဝိညာဏကြတော့လာနိုင်နေတယ်အဲ့ဒီတရားကြီးဝိညာဏဥပဒနာတော့မှကိုမလာလဲဘူးလားလာပါတယ်ဗျာချမ်းသာတရားလေးအဲ့ဒီချမ်းသာတရားလေးတွေကဘာအကြောင်းဖြစ်ဖြစ်ချမ်းသာလဲရှင်းလို့ရမလားလို့မှန်ပါဗျာရှင်းလို့ဖြစ်လာရှင်းလို့ဖြစ်လာတော့မုန်းရင်ချမ်းသာမဖြစ်ဘူးလားโอ้ยช้ํามาတော့ဘူးเนาะมาครับมาဖြစ်တယ်စိတ်ညစ်တာပဲမဟုတ်လားမှန်ပါခင်ဗျာစိတ်ညစ်တဲ့တရားဖြစ်မလားဟုတ်လားစိတ်ညစ်တယ်ဆိုတော့ဒုက္ခရဲ့ช้ําစัญญင်ပဲဘာဖြစ်လာမလဲဒုက္ခဖြစ်မလားဒုက္ခဝင်လာเนาะทุกข์ทุกข์အဲ့ဒီဝေဒနာတရားနှစ်ပါးဖြစ်အခုတော့ယုတ်အတန်အစရှိနေတဲ့ဖြစ်လို့ဖြစ်လာတဲ့ช้ําတာကာမဂုဏ်ကိုပြီးဖြစ်တဲ့ช้ําတာနော်ကာမဒုက္ခဟောဒီဟာအမြဲတမ်းရှိနေနိုင်တဲ့အမှုဘူးနော်မှန်ပါဗျာကာမဂုဏ်တရားဆိုတာချမ်းသာကြီးပေးတာမဟုတ်ဘူးတစ်ဖက်မှာလည်းပဲစိတ်ညစ်အောင်လည်းလုပ်တတ်တယ်ပေါ့မှန်ပါဗျာအဲလိုပြောတာနော်ဒီနေရာမှာဒုက္ခကိုဟောကြတော့ခြေချမ်းသာမဟုတ်တော့ဘူးအပိချမ်းသာဖြစ်သွားတယ်နော်မှန်ပါဗျာအပိချမ်းသာလေးဖြစ်သွားတော့ကလွတ်လိုက်ပြီရုပ်ကိုညှိနေတဲ့တဏှာလေးမရှိတော့ဘူးဘုရားကလည်းညာတော်လေးကညာတော်လေးကသိလိုက်တာဟုတ်နော်မှန်ပါခင်ဗျာဘုရားသိလိုက်တယ်လွတ်လိုက်ပြီအဆင်းကိုမစွဲတော့ဘူးအနာကိုမစွဲတော့ဘူးအနာကိုမစွဲတော့ဘူးအရာကိုမစွဲတော့ဘူးသူ့အကြည့်အတွေ့အစားဘာမှမစွဲတော့စွဲပြုတ်သွားပြုတ်သွားတာနဲ့တပြိုင်နက်သမုဒိယဆိုတာမရှိတော့ဘူးသမုဒိယဆိုတာမရှိရင်သူ့ကြောင့်ဖြစ်မဲ့ဒုက္ခဆိုတာပေါ်မလာတော့ဟမ်မှန်ပါခင်ဗျာအဲ့တော့ချမ်းသာလိုက်ဆင်းရဲလိုက်ချမ်းသာလိုက်ဆင်းရဲလိုက်ဆိုတဲ့ကာမဒုက္ခမျိုးဟုတ်ပဲအများအားစိတ်ထဲမှာငြိမ့်နေတဲ့ဒုက္ခတွေပေါ်မလာဘူးဟုတ်ပါဘူးခင်ဗျာအဲ့ဒါလို့ပေါ်လာအောင်သူ့စိတ်ကိုကြားလာလက်ထပ်ပင်တာအဲ့ဒီအတိရောက်သွားမှန်ပါခင်ဗျာဘုရားပထမတော့ပြေးထားရတာဝါဝဝိုင်းအောင်လို့ရေးပေးကြတာနော်မှန်ပါဗျာဒါဥဒ္ဒေခတ္တခါကရေးနေရတာရေးပါများလာတော့ဝါလေးလုံးသွားဟမ်မှန်ပါဗျာလုံးသွားပြီဆိုတော့အတန်းဝင်ဖြစ်လာပြီပေါ့ဘူးလေအဆင်းဝင်ဖြစ်လာမှန်ပါဗျာအဆင်းဝင်ဖြစ်လာအောင်ကြတော့ဥဒ္ဒေဆက်ပြီးလေ့ကျင့်ရမယ်ဆိုတော့ဓမ္မဘုရားဝါလေးလုံးပေးကြတာကဥဒ္ဒေဘာဖြစ်နေလို့လဲအရင်အပ္ပတ္တိကပြောခဲ့တဲ့အတိုင်းနော်ဘုရားဘာမဖြစ်သေးလို့လဲတကူမဖြစ်လာသေးဘူးနော်ဟုတ်ကဲ့ပါဘူးဒီလေးတို့ပါဗျာဟာတိပဒသုံးမှာအဲ့လားဒီမပါဘူးညာရတအတိပမာရရင်ဟုတ်လားဟုတ်ပါရဲ့ဟာသောတာပတ္တိမဉ္ဇဉ်စရှိတော့ညာပေါ့ဗျာဟုတ်လားမဉ္ဇဉ်ကိုမရသေးလို့မဉ္ဇဉ်ကိုမရသေးလို့ဥဒ္ဓေကိုလက်ကျင်ခိုင်းလာလက်ကျင်မှာများတော့လက်သေးလာဘယ်ချိန်ထရွေးလက်ရေးသေးလာသူကဥဒ္ဓေဆိုတာညာယတအတိကမာယဖြစ်သွားတယ်နော်ဟုတ်ပါဘူးအဲညာတအတိကမာယဖြစ်သွားပြီဆိုတော့ကိုကတော့ပြန်ပြီးတော့သူများလေးသင်နိုင်တဲ့အဆင့်ရောက်သွားတယ်
Apa ni ni mula? Tama ya. Ya, tu saya nanti kalau beli lagi, tu saya jadi ada ni dah jadi beli lagi. Ji beli lagi boleh, na? Tama ya. Na, ni walau luang dia tu. Mereka ni walau cinti hati ni, dah ji beli ni mampu lah siapa? Beli ni, beli ni. Tu luang ni muna dia hati ni walau. Tu tu si. Lengah cakap jengla, tu tu si ni dah jadi beli. Ya, tu tu si ni aku aku lu ji ji. เยจีเนี่ยตะพี่ๆยิ่นละได้ค่ะเลี้ยงกินก้าวละได้ค่ะนี่คือว่าลงวันตัวละญาติตาจีมาเนี่ยจีตัวละเนาะมาเลยอ่ะจีตัวละหาไม่ได้ละถ้าท้วนญาติทุกข์เอาผู้ด้วยอาจารย์เนี่ยโกด้วยปี้ตัวไปเลยปี้ตัวนะมาเลยอ่ะไอ้ปုံสารมีอยู่นี่เป็นไอ้หรออิติรูปังปะสานาติ ยกหลุดตีบาเปล่าไล่ตาเนาะมาเลยอ่ะยกเนี่ยเจ้าหมดตีบาสุดาจ้ะมาเปล่าเปล่ายกเจ้าบาเยลูกไอ้ตุ๊กเนี่ยบาหมดบาเพิ่นน่ะหลุดตีมาเลยอ่ะเฮ้ยตั้วไปมันชาเลยยกเจ้าตีเนาะไม่แน่หรอกเนี่ยฮะยกชุบอ่ะตีบาลูกสุดาเลยเนี่ยยกชุบอ่ะบาเยลูกไม่ยกเลย ยกดีอะไหมยกเจ้าดีอะไหมฮะยกชั่วอะไรดีอะดีต้องยกดีอะนะเวรนาอะไรไม่รู้เวรนากูดีเวรนาเอเจ้าดีเวรนาชั่วอะไรแล้วดาตีเย็นเอาเป็นหนูเบลัยอะไรก็ตาตาดานาตุ่นท่าไรอะนะอ๋อมาเหรอตาตาดานาตุ่นไรเด็กกันยกเย็นที่เจ้ามาบาลเลยชูเสียยกเย็นที่เจ้ามาเสียดีอ่ะ แค่ไปได้หรอฮะแค่ไปได้หรอเนาะแค่ไปได้มาบีบไปเลยแต่ยาสูตรจะกระโดดมุดตรงไหนก็ไม่ได้หนักหรอกหนักหรอกเลยนะหนักหรอกยกที่จังหวะบาลเลยหนูมีตู้เด็กไม่ได้เจียวเลยคือยาห้อนาเนาะมาเด็ดที่จังตุ้งจีกูห้อนี่นะยกที่จังบาลเลยหนูเจียวเองตู้เด็กไม่ได้จีบเลยอาจจะยาบาลเลยอ๋อท่านเลยทุเรียนจีไหนเนาะฮะยาเดียวได้ละหาราตุ้งเรียนบาดุงเดียว อ๋อมาเหรอมาแล้วจังยุบไปนะมาเหรอเพราะอาหารเป็นมิวสิกเลยกับลีการ์อาหารซาติอาเป็นมิวสิกเลยเนาะมาเหรอที่ดูเป็นมิวสิกอาจารย์เราพูดว่ากูลีลาอยู่นะมาเหรอโยมันเลยดูว่าเนี่ยกูเลยนะ เราต้องยุ่งอ่ะนาหาระลูกของเราต้องยุ่งเนี่ยพัฒนาหาระมาหาระมโนทิศีนาหาระวิญญาณหาระสุนหาระต้องยุ่งสินาหาระเนาะมาหาระอุตุนี่ไอ้กูเนี่ยนี่อะไรยุ่งยังแต่เนี่ยนี่อะไรอุปาระยุ่งอุปาระจะยุ่งสิอาระพิจารณ์อาระนิโรธารูปานิโรธจิตทางเลย มาเหรอมีรอดอะไรที่ได้ไม่ดีนะเฮ้ยเราอุ้งเส้นดูมาเนี่ยเฟ้ยเสียดีดูนะเฟ้ยเสียดีดูอะไรตัวยกพี่เจ้าพี่บ้าดูตัวเนื้อสีดีจีนี่อ๋อน้าลีกาวตาอีดีสูดีพี่นี่มันการเนี่ยหาราสอะไรจีนี่มาเนาะมาเหรอ เออไอ้เราไม่มันกันอาหารบ่มีเว็บสวยผู้ใดเนี่ยสิจีนิมนาปามุตาอีจีนิมเจ้าปามุสุเรหายบางทีตัวจีนิมเอาตัวฮะมาเถอะเป็นภาษาเวนิจีมาเต้าเป็นนิจีสัตว์บ่เลยมาเถอะไอ้เราเนี่ยไล่ลงสิยกเวจีนิมนี่ เดี๋ยวสิตัวไหนฮะเดี๋ยวสิแน่นอนเลยครับถ้าจะอุ้งนุ่งใส่หนูอุ้งนุ่งตียาหัวเลยครับบาปเยอะเลยอายุหนูตุ๊กตาหมดแล้วมาเหรอจานะจานะส่งจุ้ยบาปเยอะเลยส่งจุ้ยเห็นได้สิวันน่ะอ๋อยังอ่านอะไรเราเนี่ยเส้นตาอีตาบาลอะไรตัวลูกจีก้าวลูกเจ้าลูกเราพูดว่าอู้ฮะตาอยู่ในตัวอยู่ในมาเป็นคนเดียวชิวลาลาคุยกับมูนาจุ๊กนะฮะมาเหรอบาปเยอะอะไรสิ่งก็ Udah aku di susu diri ini sih. Dah aku keluar.
อายุวนะเนาะมามาเหรอเพราะที่ยกจ้ํามาล่ะหลายอ่ะล่ะได้วินน่ะกูยกเนี่ยปัดเสร็จแล้วสุไหนขั้นนี้รู้บารู้ดาเนี่ยฤทธิ์ล่ะเนาะถ้าทุกข์พอสรเอาไอ้ทุกข์บ่จําเป็นน่ะเลยเนาะขันธ์ทุกข์อายุสิยกอาก้าวมามาเหรออายุเนาะทุกข์ยกอามาก้าวน่ะยังนอกก็แท้น่ะเลยปฏิบาณน่ะ จีนเล่นตาชินเนี่ยเอ็งอ้าก้าวเนี่ยยกกูมีพี่ว่าอติญญาเนี่ยแท้เนี่ยลาไหนบ่อายุวนะทุกข์ล่ะอ่ะอุทุเสยเนี่ยหาตางาบ่เนี่ยซ้นไก่อุทุเสยย่ามาล่ะอุทุเสยย่ามาฮะอุทุเสยโนย่ามาครับอุทุเสยโนย่ามาครับเนาะดูไปเปล่าเอ้อ อ่ารัตมุริยารูปตมุริโยรูปจิตติผิดได้กับลีการะอาหารจังผิดได้ผิดได้ยุคอ่ะรู้สึกยินดีอ่ะเนาะมามาครับเนี่ยสิญาณของชาติสัจจะปดาระนี่ถ้าว่าจังผิดล่ะมั้ยกับลีการะอาหารจังผิดล่ะมามาครับไอ้กับลีการะอาหารจังผิดล่ะยุคที่หาเนี่ยล่ะรู้สึกบ่เนี่ยเอาเหรอนี่สิฮะ ยุคอนัตตะเนี่ยคุณรู้อยู่ล่ะมามาครับล้นไปรู้ยะล่ะไม่ยะออกเหรอไม่ยะบ่เนาะไอ้ยุคที่ก็ล้นไปรู้ยะล่ะไม่ยะออกเหรอยุคที่งามรู้จริงมาปูสุดแล้วตู้โหคุณเนี่ยรู้ยีไว้ไล่รู้ดีอยู่ปลอกปลอกมาไม่ยะออกเหรอไม่ยะบ่เนาะรู้จริงเนี่ยสุดแล้วยะล่ะล่ะแล้วเข้าใจมาหุ้ยนี่เลย มามาเถอะอธิจะပြောရင်တော့ဥဒ္ဒေငါလူ့ဘဝရောက်ပါလိမ့်ဥဒ္ဒေနာမည်လေးနဲ့လူတော့ကားရဲ့ဖြစ်ပြရစီဆိုတဲ့ဟာလေးရှင်းကြမှာရှိခဲ့မှာရှင်းရောက်ပါဦးခင်ဗျာအခုရောက်နေပြီမို့လားမှန်ပါခင်ဗျာအဲ့တော့ဒါကပလီကာရအဟာရကြောင့်ဖြစ်လာတယ်ရုပ်လို့ဆိုတဲ့ဒီလိုပြောတယ်နော်မှန်ပါခင်ဗျာဖဲပြောပြီးနောက်နားမှာဆက်လာဒီလိုပြောနေကြတိုင်း ยุคมาဒီမှာခန္ဓာ၅ပါးကိုခန္ဓာပပါဘူးเนาะမှန်ပါဗျာခန္ဓာပပါဆိုတော့ဒီယုတ်ရှိမှာခန္ဓာဆိုတဲ့သကလုံးလေးကသွားနေဘယ်ခန္ဓာလဲဟမ်ဆိုတော့အဲ့ဒီနေရာမှာရူပုပါရနဲ့ခန္ဓာဆိုတဲ့သကလုံးလေးသုံးလိုက်တဲ့အခါကျတော့တစ်မျိုးပြည့်လား